ကျမကတော့ brain စနစ်သက်ရေကိုနှိမ့်စင်တောက်သုံးပါတယ်။ Lyco Pro ဥဒေပါဝင်တို့ကိုကံအားစနစ်ကိုကောင်းမွန်စေပြီးအသားရေကိုနှုတ်ပြူစေပါတယ်။ Tower ပြည်မကျမနှုတ်ပြူစေဖို့ brain စနစ်သက်ရေကအခေါ်ဝေါ်တွေဖြစ်တဲ့ cover song original နဲ့ composer ဆိုတဲ့အဓိပ္ပာယ်တွေနဲ့ပတ်သက်ပြီးဩဂုတ်လ18ရက်နေ့ကဘူတထောင်မြို့နယ်မြန်မာ Cultural Reset Society စာကြီးတိုင်လေးမှာပြောဆိုဆွေးနွေးခဲ့ကြပါတယ်မြန်မာနိုင်ငံက Facebook လူမှုကွန်ရက်စာမျက်နှာအသုံးပြုသူတွေကြားနာမည်ကျော်တချင်းတွေကိုပြန်ဆိုကြတဲ့ cover song ယဉ်ကျေးမှုထွန်းကားနေပါတယ်နောက်ပြီးဒီလို cover song တော်တော်များများကဖန်တီးမှုအသစ်နဲ့ပြောင်းလဲဖန်တီးနိုင်မှုအားနည်းနေသလိုမူရင်းအရသာနဲ့ကွဲပြားတာမျိုးပေးဆွမ်းနိုင်မှုလည်းနည်းပါးနေပါတယ်။ Original နဲ့ Composer Surari နဲ့ပတ်သက်ပြီးဆွေးနွေးပေးခဲ့တဲ့ Stupid Music Art Music Magazine Editor ကိုနိုင်အောင်ဆိုးက Cover Song နဲ့ပတ်သက်လို့အခုလိုပြောပြခဲ့ပါတယ်။ Copy ကိုနောက်ထပ်စကားလုံးတစ်မျိုးနဲ့ပြောင်းပြီးတော့ပြောသလိုယူဆနေကြတဲ့ဥစ္စာပေါ့နော်။တကယ်တမ်းကျတော့ခုသတင်းစာမှာလည်းစထည့်နေပေါ့နော် copyright ကိစ္စတွေ copyright မှာအခုဒီနေ့လက်ခံနေတဲ့ copy လိုမျိုးသဘောထားပြီးတော့စကားလုံးအစ်စ်တွေနဲ့ပြောင်းသုံးလာတဲ့ cover ဆိုတဲ့ကိစ္စကိုလက်မခံဘူးနိုင်ငံတကာမှာဒါကြောင့်မလို့တချို့ကလေးတွေ YouTube မှာသူတို့တင်တာတွေတချို့ဖြုတ်ပြစ်တာသူတို့ကုပြီးတီးတာတွေလုံးဝလက်မခံအဲ့တော့ဘလို့တီးရဲဆိုတဲ့ဥစ္စာတွေပေါ့နော်ရှင်းပြဖို့လို့ဒီနေ့ဥစ္စာ workshop လေးကိုလုပ်ဖြစ်သွားတော့ပါနော် pirate ဥပဒေနဲ့ပဲသွားညိမှာပဲအဲ့ဒီဥစ္စာကတော့နော်ခိုးကူးပဲပေါ့နော်အဲ့လိုပဲသူတို့ကတော့အဲ့ဒီခေါင်းစဉ်အောင်မှာဆွဲသွင်းနိုင်ပါမယ်လူငယ်ဆိုတော့သူဥစ္စာသူတို့အနေနဲ့ဒါကိုအသက်ဆန်းလို့ပဲယူဆရိုးသားလောက်တာလေသူတို့ကမသိလို့လောက်တာဒါပေမဲ့ရှေ့မှာလည်းသူတို့တဲ့ကြီးရဲ့လူကြီးတွေလုံနေတာဆိုတော့သူတို့သွားအဖြစ်ပြောလို့မရဘူးပေါ့နော်ဒါကိုသိအောင်လုပ်မလို့ဘူးသူတအနေနဲ့ဝါရှော့လုပ်ပေးတဲ့သဘောပေါ့နော်ကာဗာဆောင်ရေစီးကြောင်းဟာကဘာပေါ်မှာအားကောင်းနေပြီးဤပညာတွေကလည်းလူတွေကိုအကုန်လုံးဖန်တီးနိုင်ခွင့်ပေးနေတဲ့အတွက်ကာဗာဆောင်တွေတီးဆိုနေကြအောင်ပါနိုင်ငံတကာမှာကာဗာဆောင်ဆိုတာတွေလုပ်ခွင့်ရပေမဲ့ recreation လို့ခေါ်တဲ့ဖန်တီးမှုအသစ်တွေလုပ်ရတာဖြစ်တယ်လို့ကိုနိုင်အောင်ဆိုးကထပ်ပြီးရှင်းပြခဲ့ပါတယ်နိုင်ငံတကာမှာလည်းကာဗာဆိုတာရှိရပေါ့နော်အဲ့တော့ဒါကတော့ရော့ကြသွားစရာလည်းမရှိဘူးကာဗာလုပ်တယ်ဆိုတာလုပ်ခွင့်ရှိရယ်ကိုယ့်ရဲ့ creation ပေါ့နော် recreation ပေါ့ထပ်ပြီးတော့ဖန်တီးမှုအစ်စ်တစ်ခုကိုတင်ပြပေးတဲ့သဘောပေါ့နော်သူနဲ့သွားပြီးတူလို့တော့မရအောင်ကိုကတသက်ဒီ version အစ်စ်တစ်ခုပေါ့လော်လော်ကူကူပြောရင်အဲ့ဒါမျိုးတီးပြနိုင်ရမယ်အဲ့အဲ့ဒါမျိုးတွေတော့နိုင်ငံတကာမှာလည်းလုပ်နေကြတယ်အဲ့တော့ဒီလိုပဲလမ်းကြောင်းမှန်ပေါ်ရောက်သွားဖို့လိုတာပေါ့နော်ဒီဥစ္စာကဆိုတဲ့လူတွေကြီးပဲပြောလို့မရဘူးအတီးသမားတွေနဲ့လည်းအရန်သက်ဆိုင်တယ်တီးသမားတွေကိုယ်တိုင်ကလည်းကဘာဂီတာဒီဖောင်းနေစတိုင်တွေအကုန်လုံးကိုနှံ့ဆက်သိမြင်နေဖို့အရန်အရေးကြီးတယ်